တခါတော့ဟာလေမယားနှစ်ယောက်ရှိတယ်အဲဒီလေမယားမှာတော့မိမဖြစ်သူကစိတ်ဆန္ဒပြင်းပြတဲ့လောက်ယောက်ျားဖြစ်သူဟာပန်းသေးနေတဲ့သူပါဒီတော့သူတို့အိမ်တော်ကြီးကမသားရပါဘူးဒါပေမဲ့လေယောက်ျားဖြစ်တဲ့သူဟာအလောရန်ကြိုးစားတဲ့ဘောစီတယောက်မို့လို့မိမမကွာနိုင်ဘူးဟုတ်ပါတယ်သူ့ရဲ့ယောက်ျားအသားကင်ဆိုင်လေးဖွင့်ထားတာပါဒီတော့မိမဖြစ်သူဟာယောက်ျားနဲ့လည်းမကွာဘူးအကင်ဆိုင်ရဲ့ကောင်တာမှာထိုင်ရင်းနဲ့ယောက်ျားတွေကိုမြှုပ်ဆွဲနေတော့တာပေါ့ယောက်ျားဖြစ်တဲ့သူကလည်းသူ့မိုက်ပြင်းတဲ့သူဆိုတော့အကုန်လုံးကိုလက်ပိုက်ပြီးကြည့်နေရတာပေါ့အဲဒီကင်ဆိုင်ကိုရေငပေါ်တယောက်လည်းအမြဲတမ်းလာစားပါတယ်ဒါကြောင့်မို့လို့အကင်ဆိုင်ပိုင်ရှင်ယောက်ျားနဲ့အဲ့ဒီရေကလည်းတငယ်ချင်းတွေလိုဖြစ်နေတာပေါ့ပြီးတော့အဲ့ဒီစားသုံးသူတွေထဲမှာလေရင်ငုတ်တော့ရှိရတဲ့ကြာကူလီလိုက်တဲ့ကောင်တွေလည်းရှိပါတယ်သူအားနဲ့ချက်တဲ့သူဆိုတော့ယောက်ျားဖြစ်သူကဘာမှမပြောနိုင်ပါဘူးရေငပေါ်ကတော့တော်တော်လေးကိုအသုံးမချတဲ့ရေတယောက်ပါပြောမယ်ဆိုရင်တော့သူကအမှုတွေလုပ်နေတယ်ဒါကြောင့်မို့လို့လမ်းဘေးမှာရှိတဲ့ကြံအောင်တဲ့သူတွေပါရေးလဲဖမ်းနေရဲတွေဆိုတာကအမှုရှာနိုင်မှာပဲရာထူးတက်မှာလေဒီတော့သူ့ဘာသူတမားစည်းဝါကြကြံအောင်နေတဲ့ဘဲကိုချက်ချင်းောင်းနေတဲ့သူရဲစခန်းကိုခေါ်လာခဲ့တယ်အဲဒီမှာရဲစခန်းနဲ့ကြက်တွေလုကုန်ပြီးဝရုံသုံးကားတွေဖြစ်ကုန်တော့ရင်ငဘောလဲလှိမ့်ပြီးဆဲခံလိုက်ရတာပေါ့ဗျာအဲဒီရင်ငဘောကအမြဲတမ်းနှုတ်ကြပြီးမှအကင်ဆိုင်လေးကိုရောက်လာတတ်တယ်အဲဒီမှာထမင်းလာစားတယ်ပီယာလေးပါလေးတောက်တယ်ပေါ့အကင်ဆိုင်ပိုင်ရှင်ယောက်ျားကလည်းအလုံးနားရင်မို့လို့သူတို့နှစ်ယောက်အရက်လေးထိုင်တော့ရင်းနဲ့စကားပြောနေကြတယ်သူတို့ထိုင်ပြီးစကားပြောနေတော့တန်ရှင်ရဲ့တော်ကြီးကရင်းကပေါ်ရဲ့တနက်ကိုယူလာတယ်။ဟုတ်ပါတယ်ရင်းကပေါ်ကအမြဲတမ်းတနက်ပြောက်တဲ့ရဲဖြစ်ပါတယ်။ဒီလိုနဲ့သူတို့နှစ်ယောက်ပြီးအားတူထိုင်တော့ကြရင်လည်းအကင်းဆိုင်ပိုင်ရှင်ယောက်ျားကသူပန်းတင်နေတဲ့ကိစ္စကိုရင်းကပေါ်ကိုပြောပြတယ်။ရင်းကပေါ်ကလည်းဒါဆိုရင်မင်းဆေးလေးပါလေးသုံးကြည့်ပါလားဆိုပြီးအချမ်းပေးတယ်။နောက်နေ့မနက်မှာတော့မိမရဲ့ခိုင်းစီချက်အတိုင်းပဲလူတစ်ယောက်ကိုသွားကြိုးရတယ်။ဟုတ်ပါတယ်သူမိမရဲ့ဝမ်ကွဲညမာလေးရထားနဲ့လာမှမို့လို့ဘူတာကိုသွားကြိုးရတာပါ။ဖြစ်ချင်တော့အဲ့ဒီကောင်မလေးကတော်တော်လေးကိုချစ်ဖို့ကောင်းတယ်မျက်နှာပေါက်လေးပါ။တော်တော်လည်းရှိပြီးတော့ပေါင်းသင်းဆက်ဆံရေးလည်းကောင်းတဲ့ပုံပါပဲဒီလိုနဲ့ဘူတာယုံတဲ့ကသူတို့နှစ်ယောက်ထွက်လာကြတော့မိမရဲ့တယောက်နဲ့လူဝင်တိုက်တယ်အဲဒီမိမကြီးကလည်းတောသူမလေးကိုဆဲသွားတာပေါ့တောသူမလေးကမိမကြီးထွက်သွားပြီးတော့သူ့ခဲကိုခဏလောက်တန်းစင်ခဲသွားလိုက်ဦးမယ်နော်ဆိုပြီးပြောသွားတယ်တန်းစင်ခဲတဲ့ရောက်သွားတဲ့အခါမှာတော့မိမကြီးအိမ်သာတက်နေရတဲ့ဦးအလီနာကဆေးဘုံတွေနဲ့ပတ်တယ်ပြီးတော့အဝတ်စားတစ်ခုကိုတက်စီလောင်ပြီးအသင်ပါလာတဲ့မိချင်းနဲ့ရှို့ပြီးအိမ်သာတက်ကိုပြစ်ထိုက်တော်တယ်ဒါမှမယ်လေကံကောင်းကျင်တော့မိမကြီးတင်မသွားပါဘူးဟုတ်ပါတယ်ဒီတော်သူမလေးကအဲ့လိုပဲကလစားရှိတဲ့နေရာမှာကြံတမ်းပါတယ်ဒီလိုနဲ့ပဲအကင်းဆိုင်ဝင်ရောက်လာတော့တန်ရှင်အတော်ကြီးကြံတိုက်နေတာကိုယူပြီးတော့သူကကြံဝင်တိုက်ပြီးတယ်ဒါပေမဲ့လည်းတန်ရှင်အတော်ကြီးကတော့အကင်းဆိုင်ထဲကဂျာကူလီကောင်တွေကိုနင်တို့တွေအကောက်မလေးကိုသွားမဆာကြနဲ့နော်ဒီကောင်မလေးကစိတ်မနှံ့ဘူးလို့ပြောတယ်ခဏနေတော့အမဖြစ်တဲ့သူကအန်ဆွဲတဲ့ကပတ်စံနိုင်ပြီးတော့ကောင်မလေးကိုဈေးဝယ်ထွက်ဖို့ခေါ်သွားတယ်ဈေးဝယ်ထွက်လာရင်လည်းဒီကောင်မလေးကိုမြို့မှာဘလို့နေရမယ်ပါညာသင်ပေးနေတာပေါ့ဒီလိုနဲ့အဝတ်စားဆိုင်တစ်ဆိုင်နဲ့ရောက်တော့သူ့မှာအဝတ်သွားလဲနေတော့သူကလည်းအင်ကြီးလေးတွေရှောက်ကြည့်နေတာပေါ့အဲ့ဒါကိုဆိုင်ကအယောင်ဆေးမနှစ်ယောက်ကဘူးကြီးတွေကြည့်ပြီးတော့သူ့ကိုဝိုင်းမြင့်အဖြစ်ပြောကြတယ်အမဖြစ်သူချင်းချင်းတို့နဲ့ကထွက်လာတော့လည်းသူ့ကိုစောက်အောင်ဆိုးမှဆိုပြီးတော့မှလှောင်တယ်ဒီလိုနဲ့ပဲဒီကောင်မလေးကအယောင်ဆေးမနှစ်ယောက်ကိုသူ့မှာဖြစ်သူကိုမှတ်ထားလိုက်တော့တယ်အဝတ်စားဆိုင်နဲ့ကထွက်လာတော့ယောက်ျားတစ်ယောက်နဲ့တွေ့တယ်ထုံစံတိုင်းမှာပဲသူ့ရဲ့အမဖြစ်သူနဲ့ခွေးဆက်ခဲနေတဲ့ဂျက်ကူလီတကောင်မှာပဲဒီလိုနဲ့ပဲအမဖြစ်သူကအကောင်နဲ့ထွက်သွားပြီးတော့တောသူမလေးကိုတယောက်တည်းပဲအိမ်ပြန်လွတ်လိုက်တယ်။တောသူမလေးအကင်းဆိုင်ကိုပြောင်းလာတော့တန်ရှင်းရဲ့တော်ကြီးကဒီနေ့အလုံးလုံးရတဲ့အရန်ကိုညောင်းနေလို့ပြောတယ်။ဒါနဲ့ပဲသူကမကြည့်ရတော့ထုံးစံတိုင်းပဲကျန်းဝင်တိုက်ပေးတာပေါ့။ဒါပေမဲ့လည်းဘွားတော်ကြီးကကျေးဇူးမတင်တဲ့အပြင်သူတထဲကိုမျက်နှာချိုသွေးနေတာလို့ပြောတယ်။အဲဒါကိုလည်းတောသူမလေးကမျက်စောင်းထိုးပြီးတော့မှစောင့်ကြည့်နေပါတယ်။ခဏလောက်ကြာပြီးတဲ့အချိန်မှာတော့ရင်းကပေါ်ရောက်လာတယ်။တောသူမလေးနဲ့ရင်းကပေါ်ကိုမိတ်ဆက်ပေးလိုက်တော့ရင်းကပေါ်ကတောသူမလေးရဲ့မျက်လုံးကိုကြည့်ပြီးတော့တစုံတစ်ခုကိုခန်းစားသိရှိသွားတယ်။အဲဒါကတော့သွားထီလို့မရဘူး။ရက်ဆက်ကြံကြုတ်တဲ့မိန်းကလေးတယောက်ဆိုတာပါပဲ။တောသူမလေးကလည်းရဲဆိုတဲ့အတန်ကိုကြားရတဲ့အချိုးတမျိုးပြောင်းသွားတယ်။ဒီလိုနဲ့ပဲထုံးစံတိုင်းသူတို့နှစ်ယောက်အရက်ထိုင်တော့ပြီးတော့မှတော်တော်ကြီးကိုညင်းတဲ့တော့မှအိမ်ကိုပြန်လာခဲ့ကြတယ်။အိမ်ရောက်တော့ခဲကိုဖြစ်သူကတောသူမလေးရေရှိုးနေတာကိုအခန့်တကားလက်ထားရမလို့မြင်သွားတယ်။အဲဒီချိန်မိမဖြစ်တဲ့သူကဂျာကူလီကောင်နဲ့ပျော်ပါးခြင်းနဲ့ပျော်ပါပြီးတော့အရက်တွေအရန်ကိုမူလာပြီးအိမ်ကိုပြန်လာခဲ့တာပေါ့။အဲ့ကနေမှလည်းအော်အော်လေးဆွဲပြီးသူ့ယောက်ျားကိုလည်းရေလိုနေပါတယ်။ပြီးတော့အမဖြစ်သူဖောက်ပြန်နေတဲ့အကြောင်းကိုလည်းခဲဟိုတိုင်နေခဲဟိုကလည်းဒီကိစ္စတွေကိုငါသိပါတယ်။ငါရဲ့ပြစ်ချက်ကြောင့်ပဲသူ့ကိုလွှတ်ပေးထားတာလို့ပြောတယ်။အဲ့လိုပြောလိုက်တော့တောသူမလေးကလည်းခဲဟိုအတင်းကြီးဝင်လုံးတာပေါ့။တစတစလည်းတောသူမလေးရဲ့အထီးတွေ့အောင်မှခဲဟိုဖြစ်သူตายရနေပါပြီ။တရက်လမ်းလေကောင်ကြီးမှအကြီးမားနဲ့ဂျာကူလီတကောင်နဲ့ရံဖြစ်တယ်။အဲ့ဒါကိုရင်းကပေါ်ကမြင်တော့ဝင်ရှင်းပေးတာပေါ့။ဒါမှမဟုတ်လေမိမဖြစ်တဲ့သူကတော့ရင်းကပေါ်ကိုဘာမှဝင်မရှုပ်ပါနဲ့။နေရငပေါ်ငပေါ်လိုပဲနေလို့ပြောလိုက်ပါတယ်။တော်သူမလေးကလည်းနောက်ရမှာတော့ကောင်တာကိုဝင်ထိုင်နေပါတယ်။အဲဒီကိစ္စကိုလည်းတန်ရှင်းတော်ကြီးတို့ကအတင်းနေပြောနေကြပါတယ်။ခဲဟိုလို့သူကလည်းတော်သူမလေးကောင်တာထိုင်နေတာကိုသဘောကျနေပုံမှာပဲ။အဲဒီချိန်ထုံးစံတိုင်းပဲရင်းကပေါ်ကအရရတောက်တယ်။ပြီးတော့သူ့ရဲ့တငယ်ချင်းအကင်းဆိုင်ပိုင်ရှင်ကောင်ကိုလည်းဒီနေ့မိမိမတယောက်နဲ့ဂျာကူလီတကောင်နဲ့ရံဖြစ်နေတာကိုငါမြင်ခဲ့တယ်လို့သွားပြောတယ်။ဒါပေမဲ့လည်းယောက်ျားဖြစ်သူကတော့ဒါတွေကယိုးနေပါ යි ကွာမပြောပါအောင်နဲ့လို့ပြောတယ်။အဲဒီနေ့ညပဲခဲဟိုဖြစ်သူရေရှိုးနေတော့တော်သူမလေးကအခန်းထဲကိုဝင်လာခဲ့တယ်။နောက်ဆုံးမှာတော့ဒီကောင်လေးတောသူမလေးရဲ့ကြော့ခွင်းအောင်မှမိသွားခဲ့ပါပြီ။မိမဖြစ်တဲ့သူကလည်းထုံးစံတိုင်းပဲတော်တော်ကြီးကိုညှင်းနှက်မှအိမ်ပြန်လာတယ်။
เฮ้ยเชนที่ไม่ดีเลยโจดูมาลีเนี่ยตัวเจ้าตัวไม่เลยตัวป้ามาพี่มาตัวเบาปารุเลสุรตัวเจ้าปั้นตีนี่เราตัวดีเลยน้องในมีน้ำมารอขึ้นเส้นไปดามูโจดูมาลีเนี่ยขึ้นเส้นไปเชียวจ้าเขียวรัวอดูดูชาวเลยจ้าเลยตัวนี้ก็คุมาหน้ากระซาตมีใจลูกเอ๋พี่เราเลยเนี่ยแกจ้าเราบ่โจดูมาลีอะไรตัวกูโมจูมีโจพี่เกเรย์ยังเสียมาเลยสิกูพี่น่าเลยเขียวเราเดือดตัวตัดที่พี่ดามูโลตัวเจ้าเวลุยอะไรเลยอะไรเนี่ยไปยังเสียมาเลยก
ည်းကျမနဲ့ရိုက်လို့ရပါတယ်ဆိုပြီးခဲဟုတ်ဖြစ်သူကိုဓာတ်ပုံစတူဒီယိုတစ်ခုခေါ်သွားပြီးတော့သူတို့နှစ်ယောက်ကမင်္ဂလာဆုံးတဲ့ဓာတ်ပုံတွေပါတယ်ရိုက်ကြတယ်။တကယ်ချင်းဖြစ်သူရဲ့ရှေးလန်းကိုသိနေတဲ့ရင်းကပေါ်ကလည်းမင်းဟောင်ကောင်မှာမိမနှစ်ယောက်ယူခွင့်မရှိဘူးနော်လို့ပြောတယ်။တန်ရှင်းတော်ကြီးကလည်းမိမဖြစ်တဲ့သူကိုနေမစိုးရိမ်ဘူးလားလို့မေးတယ်။ဒါပေမဲ့လည်းမိမလုပ်တဲ့သူကတော့ဘာစိုးရိမ်စရာရှိလို့လဲဒီကောင်ကငကိုရီးယားမှာပန်းတည်နေရလေလို့ပြောတယ်။ဒီလိုနဲ့ပဲယောက်ျားဖြစ်သူလည်းလူပုံလည်းမှာအဆက်ကွဲခံနိုင်ရတာပေါ့ဗျာ။တိုင်းမဲ့လေမိမဖြစ်သူဟာအဲ့ညမှာပဲသူ့ယောက်ျားပန်းမတည်တော့တဲ့အကြောင်းကိုသိသွားတယ်။အဲ့မှာသူလဲတန်အတော်နဲ့ဘယ်လိုများဖြစ်တာလဲဆိုပြီးမေးတာပေါ့။ယောက်ျားဖြစ်သူကတော့ရဲပေးတဲ့ဆေးတွေကြောင့်ပြန်လန်းလာတယ်လို့ပြောတယ်။သူတို့အေကန်တဲ့ကိုရောက်တော့ညမဖြစ်သူကလည်းစပင်းနေပါလိမ့်ပြင်သူ့ပုံစံအင်ကြီးတွေပါတွေဝတ်ထားတာမြင်တော့အမဖြစ်သူလဲဒေါသထွက်သွားတာပေါ့။နောက်နေ့မနေ့မှာအယောင်ဆေးမလေးစီပြန်သွားပြီးအဲ့ဒီအင်ကြီးကိုသူ့ညမဝယ်သွားလာလို့သွားမိတယ်။အဲ့ဒီကနေအမဖြစ်သူလဲဖြစ်ချောင်းကုန်စင်အကုန်လုံးကိုသိသွားခဲ့တာပေါ့။ဒီလိုနဲ့အကင်ဆိုင်ထဲမှာလဲရုပ်တသက်ဖြစ်ပြီးတော့မှလေမယားရန်ဖြစ်ကြတယ်။ရှင်ကပေါ်ရောက်လာလို့သာအကုန်လုံးငြိမ်သွားခြင်းဖြစ်ပါတယ်။ဒီလိုနဲ့လီမယားနှစ်ယောက်စကားများရင်အိမ်ပြန်လာကြတော့အိမ်ထဲကိုရောက်တော့ယောက်ျားဖြစ်သူနဲ့တောသူမာလေးတို့ရိုက်ထားတဲ့မင်္ဂလာဆုံးတဲ့တပ်ပုံတွေကိုအခန်းထဲမှာမြင်သွားတယ်။အဲဒီမှာလီမယားနှစ်ယောက်လည်းစပ္ပတနာတွေကြီးကျယ်တက်ကုန်ကြတာပေါ့။သူတို့နှစ်ယောက်စပ္ပတနာတွေတက်နေတော့တောသူမာလေးကနောက်ခါရောက်လာပြီးတော့ဓာတ်နဲ့သူ့မောင်ကိုထိုးတက်လိုက်တော့တယ်။သူ့မောင်ကိုဓာတ်ရည်နဲ့အချက်ပေါင်းများစွာထိုးတက်ပြီးတော့တစားစီစိတ်ပိုင်းလိုက်တယ်။ခဲဟုတ်ကောင်ကလည်းသွေးနဲ့သူ့မောင်ကိုသူပြန်တက်နေတဲ့တောသူမာလေးကိုကြည့်ပြီးလန့်နေခဲ့တာပေါ့။အမဖြစ်သူရဲ့ခန္ဓာကိုအစိမ့်စိမ့်မှမှဖြစ်အောင်လှီးဖြတ်ပြီးတော့ခဲဟုဖြစ်သူကိုအသားတွေကိုကင်ခိုင်းတယ်။နောက်နေမနေ့အကင်ဆိုင်ကိုလာစားတဲ့သူတွေကိုအဲ့အသားတွေရောင်းတာပါ။စားသုံးသူတွေကလည်းအရန်နူးညံ့တဲ့အသားမို့လို့သဘောတွေကျနေကြတာပေါ့။အကုန်လုံးကိုသိနေတဲ့အကင်ဆိုင်ပိုင်ရှင်ဘေးကတော့မျက်နှာမှသွေးမရှိတော့ပါဘူး။ဒီဘေးကညဆိုရင်လည်းတရေလူလူပါလူတွေမြင်ပြီးတော့မှလန့်နေခဲ့တယ်။ရေခဲတဲ့သားတွေမှာသူမိမရဲ့ကောင်းဖြတ်ကြီးကိုမြင်တော့လေတစ်ခါထက်အော်ဝါသေးတယ်။အဲ့ဒီကောင်းဖြတ်ကြီးကလည်းအကင်ထဲထည့်ပြီးရောင်းလို့မရတာမို့လို့သူတို့နှစ်ယောက်လက်ဆက်ဖြောက်လိုက်ကြပါတယ်။တော်သူမာလေးရဲ့ဇာကိုတီးတော့ယောက်ျားဖြစ်တဲ့သူလည်းတော်တော်လေးကိုလက်နေကြတာပါသူတို့နှစ်ယောက်ကလည်းလေမယားဖြစ်သွားကြပါပြီရင်းကပေါ်ကလည်းအကြီးမားပြောက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတန်တရားဝင်နေခဲ့တယ်ဘသူကိုပဲလိုက်မိမိသူ့ရဲ့မွေးရဲ့မျိုးကိုသူပြန်သွားရလို့ပဲဖြစ်ရတယ်တနေ့တခြားတန်ငယ်ချင်းဖြစ်သူအခင်ဆိုင်ပိုင်ရှင်ရဲ့ပြည့်ရင်းလာတဲ့မျက်နှာကိုချီပြီးတော့သူတခုခုကိုသဘောပေါက်နေခဲ့တယ်တော်သူမာလေးကတန်ရှင်းအတော်ကြီးကိုအလုကနဲ့ထုတ်လိုက်တယ်အဲ့ဒါကိုရင်းကပေါ်ကသိသွားတော့အကြီးမားကြီးပျောက်ဆုံးတဲ့အမှုအတွက်တရားလိုလုပ်ပြီးတော့တိုင်တန်းဖို့ပြောတယ်တန်ရှင်းအတော်ကြီးကိုလည်းပတ်စံပေးခဲ့တယ်ပေါ့အခင်ဆိုင်ကိုလာနေကြကြာကိုလီကောင်လည်းမင်းနဲ့အကြီးမကြီးနဲ့တူတူအိပ်ဖူးတယ်ဆိုရင်မင်းလည်းတရားလိုလုပ်ပြီးတော့မှတိုင်တန်းလို့ရရလို့ပြောတယ်။သူကလည်းရဲတယောက်ဆိုပေမဲ့လည်းတိုင်တန်းတဲ့သူမရှိတော့အဲ့ဒီအမှုကိုလိုက်လို့မရဘူးဖြစ်နေရလေ။ခဲဟုတ်ကောင်ကလည်းသူမိမပိုးစိုးပတ်ဆက်သက်ကန်တာရတဲ့အိမ်ကိုမပြောင်းညင်ပါဘူး။တကယ်တော့တော်သူမလေးကငငယ်တော့ကသူ့ရဲ့မိသားစုတွေအကုန်လုံးသူ့ရဲ့ရှေ့မှာပဲရဲရဲဆက်သက်ကန်ခဲ့ရတာပါ။အဲ့ဒီကနေစပြီးတော့သူကယူသွားပြီးအယူတော်အောင်ရောက်သွားခဲ့တာပါ။ဒါကြောင့်မေသူကစိတ်တစအလူသမားဖြစ်လာခဲ့တာဖြစ်ပါတယ်။အဲ့ဒီညမှာပဲခဲဟုတ်ဖြစ်တဲ့သူကိုသူကကျိုးရင်နဲ့တုတ်ပြီးတော့ညှဉ်းပန်းနှိပ်စက်ခဲ့တယ်။ဗစက်တဲကိုလိမ်မော်ကြီးလုံထည့်ထားပြီးတော့သူ့ရဲ့လက်တွေကိုလည်းတန်ချောင်းလေးနဲ့အတူကျမ်းမြင်မှာတွဲရိုက်ခဲ့တယ်။နောက်နေ့မနေ့ရင်ကပေါ်အခင်ဆိုင်ကိုလာစားတော့သူ့ရဲ့တကယ်ချင်းကောင်ကိုမမြင်တာမို့လို့မေးတာပေါ့။တောသူမာလီကတော့တရုတ်ပြည်ကိုခဏအလဲသွားတယ်လို့ပြန်ပြေခဲ့တယ်။အခင်ဆိုင်ထဲကတန့်စင်ကမ်းမှာအင်တာတိုင်းရင်နဲ့ရင်ကပေါ်ကထုံးစံတိုင်းပဲသူ့ရဲ့တနက်ကကြံခဲ့တယ်။သူ့ရဲ့တနက်ကြံခဲ့ကြောင်းလည်းသူကစခန်းရောက်မှသိတာပါ။အဲ့ရှင်ရဲစခန်းကိုတန့်ချင်းတော်ကြီးရောက်လာပြီးတော့သူခိုင်းတဲ့အတိုင်းတရေလိုလုပ်ပြီးတော့အမှုမဖွင့်နိုင်ဘူးဆိုပြီးပတ်စံပြန်လာပြီးအဲ့ဒါကိုအကြီးကဲရဲရသိသွားတော့ဒီကောင်ထောင်းခံရတာပေါ့ဒီလိုနဲ့ပဲရင်ကဘောကတောသူမာလေးရဲ့အိမ်ကိုလိုက်သွားပြီးတငယ်ချင်းလုပ်တဲ့ကောင်စီအလဲလာရဲပေါ့အဲ့ဒီမှာပဲတောသူမာလေးကပြောမစုံနဲ့ရင်ကဘောရဲ့လက်မောင်းနဲ့ခြေထောက်ကိုတနက်နဲ့ပြစ်ချလိုက်တော့တယ်ပြီးတော့ခဲဟုဖြစ်သူနဲ့အတူတူရင်ကဘောကိုတွဲချုပ်ထားတယ်ရင်ကဘောကိုတစိုးထိုးပြီးအသားခင်မှုအတွက်သူ့ကိုစီရီအရင်ဦးဆုံးလိမ့်ပြီးတယ်စားသုံးသူတွေအနှောက်အယှက်မဖြစ်အောင်ရင်ကဘောရဲ့လက်မောင်းကအမွေးအမြင်တွေကိုအရင်ဦးဆုံးရိတ်ပြီးတယ်ပေါ့ရှင်ကပေါ်လေတေးမှာကြောက်တော့ရုံးခံရင်နဲ့အကုန်လုံးဝရုံးသွင်းကြရဖြစ်သွားတယ်။အဲဒီချိန်တနက်ခါလေးအောက်ကိုပြုတ်ကျသွားခဲ့တယ်ပေါ့။ဒေါ်သူမာလီကလည်းလှော်ကြီးနဲ့ဒီကောင်းကိုဖြတ်ဖို့လုပ်တာပေါ့။အဲဒီချိန်ခဲဟုတ်ကောင်ဝင်တိုက်ရတာမို့လို့ရှင်ကပေါ်တေးမသွားခြင်းပဲဖြစ်ပါတယ်။သူ့ကိုဝင်တိုက်ရတဲ့ခဲဟုတ်ကောင်ကလည်းဒေါ်သူမာလီကလှော်နဲ့ဖြတ်ဖို့လုပ်တယ်။အဲဒီချိန်ရင်ကပေါ်ကလက်ထဲရတဲ့နဲ့ဒေါ်သူမာလီကိုပြစ်တလိုက်တာပေါ့။ဒီလိုနဲ့ပဲဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါတယ်။ဒီဇလန်းထဲမှာသူထွက်တယ်ကိုခန်းနေလိန်သားပိတ်ခန်းနေအများကြီးပါဝင်တာမို့လို့တငယ်ချင်းတို့ကအသက်မပြည့်သေးရင်တော့မကြည့်တင်ပါဘူးဗျာ။ဒီဇလန်လေးကိုကျွန်တော်ရဲ့ Telegram Channel မှာညချိန်ပြန်တင်ပေးမယ်နော်။တငယ်ချင်းတွေဆက်ဆက်ဆောင်မှုကြည့်ကြပါဦးမြတ်။
ကျွန်တော်ကတော့ကုသရေးနေဆုံးဖြစ်ပါတယ်အားလုံးပဲစီယူပါနော်ဟုတ်ပါတယ်2022ခုနှစ်ကဘာလို့ဆိုင်ရတာကြားခဲ့ရတယ်ဆိုရင်သူ့ရဲ့အပြေးလေးရမှာဒီမောင်ဆက်စုကတော့တညာလုံးအိပ်ပဲဆိုတော့ကျွန်တော်နေရာတော့ကုသရေးနေဆုံးဖြစ်ပါတယ်ဒီလိုမျိုးဆိုပဲဖြစ်ပါတယ်